အားလုံးပဲမင်္ဂလာပါ NKHUB channel ကကြိုဆိုပါတယ်မက်ဆေ့တို့အနေနဲ့ဖုန်းထဲက data တွေပဲဖြစ်ဖြစ်ကွန်ပျူတာက data တွေပဲဖြစ်ဖြစ် USB ကြိုးသုံးပြီးတော့ data တွေအလွယ်ပြောင်းလုပ်နေကြစေလားအဲ့လိုဆိုရင်တော့ဒီကိုပြောမယ်ဖုန်း software လေးကဖုန်းနဲ့ကွန်ပျူတာနဲ့ဖုန်းအပြောင်းအလဲ data တွေကူးရမှာ USB ကြိုးမလို့ပဲ Wi-Fi network ရှိတာနဲ့ data တွေအကူအပြောင်းလုပ်လို့ရမယ် application လေးတစ်ခုဖြစ်ပါတယ်ဘယ်လိုလုပ်ရမလဲဆိုတာကတော့ let's go ဖတ်ကြည့်လိုက်ကြအောင်အရင်ဆုံးဖုန်းမှာပေါ့ဗျာကျွန်တော်ဒီ software လေးပေါ့နော်ဖုန်းမှာ Wi-Fi FTP server ဆိုပြီးတော့ software လေးရှိဖို့လိုတာပေါ့နော်ဒီ software လေးကိုဘယ်ကနေ download ဆွဲရမလဲဆိုတော့ Play Store ကနေလည်းဆွဲလို့ရပါတယ် Play Store မှာလည်း Wi-Fi FTP ဆိုပြီးရိုက်လိုက်တာနဲ့ဒီ software လေးကိုတွေ့ရမှာဖြစ်ပါတယ် Wi-Fi FTP server ဆိုတဲ့ software လေးဖြစ်ပါတယ်Play Store နေပဲတွင်ပေါ့ဗျာဒါမှမဟုတ် download လုပ်ရတာအဆင်မပြေဘူးဆိုလဲဒီဗီဒီယိုရဲ့အောက်မှာပေါ်ပြထားတဲ့ link ကနေပဲဖြစ်ဖြစ်ပေါ့အဆင်ပြေတဲ့နေရာနေပြီးတော့ download လုပ်ပြီးတော့ဖုန်းမှာ install လုပ်တော့ဖို့လိုပါတယ်ပြီးရင်ကျွန်တော်တို့ Wi-Fi network တစ်ခုလိုမယ်ပေါ့ဗျာ Wi-Fi network ဆိုတာကဥပမာအပြင်ကိုဖုန်းကနေကို hotspot လွှင့်တာလို့ပြောဒါမှမဟုတ်ရှင်အိမ်မှာ router ပေါ့နော် Wi-Fi router တက်ထားတဲ့network လိုမျိုးပေါ့ Wi-Fi network တစ်ခုလိုပါတယ်စိမ်း Wi-Fi စိမ်း network ဖြစ်ဖို့တော့လိုပါတယ် internet connection ကတော့ကျွန်တော်ဒီ application တုံးတဲ့နေရာမှာ internet connection ကမလိုပါဘူးဗျာ internet connection မရှိဘဲနဲ့လည်းရပါတယ်။ file တွေကူးတာပဲပြောင်းတာ internet connection ရှိစရာမလိုပါဘူး။ဒီက Wi-Fi ပေါ့နော် Wi-Fi လွှင့်ထားဖို့ပဲလိုတယ်။ Wi-Fi network ဖြစ်ဖို့ပေါ့နော်။ဥပမာအပြင်ပေါ့ကိုဖုန်းကနေပြီးတော့ internet မဖွင့်မဲနဲ့ပေါ့နော်။ Wi-Fi hotspot လွှတ်လိုက်တယ်ပေါ့။ပြန်ပြီးတော့ကွန်ပျူတာကနေပြီးတော့ဖုန်း Wi-Fi ကိုချိန်လိုက်မယ်ဆိုရင်ဒီ application လေးကသုံးလို့ရပါတယ်။ဒါမှမဟုတ်ရှင်တော့ကိုယ်အိမ်မှာပေါ့ရုံးမှာပဲဖြစ်ဖြစ် Wi-Fi တက်ထားတယ်ပေါ့ Wi-Fi router တက်ထားတယ်ဆိုရင်တော့ Wi-Fi ရဲ့ access ID ပေါ့နော် Wi-Fi ရဲ့ name တစ်ခုထဲမှာပဲကို data လွှဲပြောင်းလုပ်ရှင်တဲ့ဖုန်းရောကွန်ပျူတာရောချိန်ထားဖို့လိုပါတယ်စိမ်း Wi-Fi စိမ်း network ပေါ့နော်အဲ့လိုဖြစ်နေမယ်ဆိုရင်ကျွန်တော်တို့အဲ့လိုမျိုးဖြစ်ပြီဆိုရင်ပေါ့ဒီ software လေးသုံးလို့ရပါပြီပထမဆုံးအနေနဲ့ကျွန်တော်တို့ကဒီ Wi-Fi FTP server ဆိုတဲ့ application လေးပေါ့နော် app လေးကိုနှိပ်ပြီးဖွင့်လိုက်မယ်ပေါ့နော်နှိပ်ပြီးဖွင့်လိုက်ပြီးရင်ကျွန်တော်တို့ဘာလေးလုပ်ပြရမလဲဆိုဒီ start ဆိုတာလေးနှိပ်ပြီးဦးမယ်ကျွန်တော်ဘာမှလုပ်စရာမလိုပေါ့နော် start ဆိုတာလေးကိုနှိပ်လိုက်မယ် start ဆိုတာလေးကိုနှိပ်လိုက်တာနဲ့အပေါ်နားမှာတော့ဒီမှာလည်း Wi-Fi ရှိတယ်နော် Wi-Fi network တစ်ခုရှိတ်ထားတယ်သူကနောက်ထပ်ပေါ့နော်ဒီဟာလေး start လုပ်လိုက်တာနဲ့နောက်ထပ် Wi-Fi လိုကလေးတစ်ခုထပ်ပေါ်လာပေါ်နာလေးမှာပေါ်လာပြီးတော့ကျွန်တော်အောက်နားမှာ FTP server ရဲ့ URL address ပေါ့နော်ပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီကောင်ကဒီဖုန်းကနေပြီးတော့ FTP server လွှင့်နေပြီပေါ့နော် FTP server လွှင့်နေတာဖြစ်တဲ့အတွက်သူရဲ့ကျွန်တော်တို့ဝင်ကြည့်လို့ရတဲ့ folder ပေါ့နော် folder extension folder ရဲ့ location က internet memory ဖြစ်ပါတယ်ဖုန်းရဲ့ internet memory တွေကိုဝင်ကြည့်လို့ရမှာဖြစ်ပါတယ်ဒီ FTP server လိပ်စာနဲ့ပေါ့နော်အဲ့တော့ကျွန်တော်တို့ကကွန်ပျူတာမှာမလုပ်ရမလဲဆိုတော့ကွန်ပျူတာမှာ file explorer ပေါ့ file explorer ကိုဖွင့်ရမယ်ပေါ့ this PC ဖွင့်လဲအတူတူပါပဲ this PC ဖွင့်လိုက်လည်းရတယ်ပေါ့နော်ဒါမှမဟုတ် search bar မှာ file explorer ဆိုပြီးရှာပြီးတော့ဖွင့်လဲရတယ်အဲကျွန်တော် this PC လို့လည်းပဲ this PC ကိုနှိပ်ဖွင့်လိုက်တယ်ပေါ့နော်ဖွင့်လိုက်ပြီးတော့အဲ့ဒီနားမှာပေါ့ကျွန်တော်တို့ဒီနားမှာဒီ file explorer မှာပါတယ်ပေါ့နော် address bar လို့ခေါ်တာပေါ့နော်ဒီကြားရပေါ့နော် this PC လို့ပြနေနေရပေါ့အဲ့ဒီ address bar မှာကျွန်တော်တို့ဖြတ်ပြင်မယ်အဲ့ဒီ this PC ပါတယ်နော်စာရေးဖြတ်ပြပြီးတော့ကျွန်တော်တို့ကဒီဘက်ပေါ့ဒီဘက်မှာမြင်ရတယ်ပေါ့နော်ဒီ
ဒီဘက်ကျွန်တော်တို့ software လေးထဲမှာ Wifi FTP server ဆိုတဲ့ software လေးထဲမှာမြင်ရတယ် FTP server ရဲ့ URL address ကိုဒီထဲမှာရိုက်ထည့်ရမှာဖြစ်ပါတယ်ကွန်ပျူတာမှာရှိရပေါ့နော် File Explorer လေးမှာ File Explorer ရဲ့ address bar မှာရိုက်ထည့်ရမှာဖြစ်ပါတယ် FTP //192.168.8.102 ပြီးရင် colon ပေါ့နော်222ပါအဲ့လိုမျိုးရိုက်ပြီးသွားရင်ကျွန်တော်တို့ enter ခေါက်လိုက်တာနဲ့ enter ခေါက်လိုက်ပါနော် enter ခေါက်လိုက်တာနဲ့ကျွန်တော်တို့ပါဒီထဲကိုရောက်သွားမယ်ဆိုတော့ကျွန်တော်တို့ရဲ့ပေါ့နော်ကျွန်တော်တို့ဖုန်းရဲ့ internet storage တွေကိုရောက်တော့မှာဖြစ်ပါတယ်ဒါကျွန်တော်ခုမြင်နေရတဲ့ file တွေ folder တွေပေါ့နော်ဒါတွေကကျွန်တော်ဖုန်းထဲမှာရှိတဲ့ internet storage တွေက file တွေ folder တွေဖြစ်ပါတယ်အဲ့ဒီထဲမှာပေါ့ကွန်ပျူတာတွေကဒီထဲကယူဆရာရှိရယူချင်တာပဲဖြစ်ဖြစ်ပေါ့ဟောဖြစ်ဒီထဲမှာတောင်းလို့နော်တောင်းဆွဲထားတဲ့ဟာတွေပေါ့နော်တောင်းလို့ဆွဲထားတဲ့ဟာတွေလိုချင်တာပဲဖြစ်ဖြစ်ဒီထဲကိုထပ်ထည့်ချင်တာပဲဖြစ်ဖြစ်ပေါ့နော်ကွန်ပျူတာတွေကနေထပ်ထည့်ချင်တာပဲဖြစ်ဖြစ်ဖုန်းထဲဟာတွေကိုပဲဖြတ်ချင်တာပဲဖြစ်ဖြစ်ဖုန်းထဲဟာတွေကို copy ကူးချင်တာပဲဖြစ်ဖြစ်လောက်ကျွန်တော်တို့လုပ်ချင်တာလုပ်လို့ရပြီဖြစ်ပါတယ်ကုန်မလုံးချင်တော့ဆိုရင်တော့ကျွန်တော်ဒီ store လေးကိုနှိပ်လိုက်ပါတော့ store လေးကိုနှိပ်ပြီးပြန်ထွက်လိုက်အဲ့ဒါဆိုရင်ဒီ server လည်းဆက်လွှဲနေမှာမဟုတ်တော့ဘူးဒီဘက်ကလည်းပေါ့နော်ဘယ်လိုရမှာမဟုတ်တော့ပါဘူးပြောဆိုဆင်ပြေမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါစို့